အားလုံးပဲမင်္ဂလာပါတက်ဆိုလို့ရှိမြန်မာနေကြိုဆိုပါရစေကျွန်တော်ဒီကောက်မှာတော့တယောက်ကပို့လိုက်တဲ့ message ကိုကျွန်တော်ဒီမှာစီးမပေါ်ပဲဖတ်တဲ့ညီကိုပြောသားမှာဖြစ်ပါတယ်ဒီနည်းလေးကအရင်သုံးဝင်တာဖြစ်တဲ့အတွက်အဆုံးထိလိုက်ကြည့်ဖို့တောင်းဆိုချင်ပါတယ် Zombie apocalypse. ကျွန်တော်ပထမဆုံးကျွန်တော် Play Store ကိုရင်ဆုံးဝင်လိုက်မယ်ပြီးရင်ဒီမှာကျွန်တော် NoSim ဆိုတဲ့ app လေးကို download လိုက်မယ်ဒီမှာ NoSim for Facebook ပေါ့နော်ဒီမှာကျွန်တော်7 MB လောက်ပဲရှိရယ်ဒီမှာကျွန်တော် install လုပ်ပြီးပါရင်ဒီမှာ open လုပ်လိုက်မယ်ပြီးဒီမှာကျွန်တော်တို့ကောင်ကို login ဝင်လိုက်မယ်ဒီမှာကျွန်တော် password ရိုက်နေချင်တော့ဒီမှာ blank screen လေးခဏတော့ပေါ်နေမယ်နော်ပြီး login ဝင်လိုက်မယ်ပြီးဒီမှာ okay နေလိုက်ဒီမှာပေါ့ဒီမှာကျွန်တော်အခု login ဝင်လာတဲ့အကောင့်ကဒီမှာကျွန်တော်ဒီမှာရမင်းဆိုတဲ့အကောင့်ဒီမှာကျွန်တော်တခြားဘက်ဒီမှာကျွန်တော်ဒီဘက်ဖုန်းကနေကျွန်တော် message ပို့ကြည့်လိုက်မယ်ညီဆိုတဲ့အကောင့်အနေဒီမှာရမင်းကိုရှာပြီးတော့ပို့လိုက်မယ်ရမင်းပို့လိုက်မယ် hi ညီကောင်းလာစားပြီးပြီလားပေါ့ကျွန်တော်ပို့လိုက်မယ်ကျွန်တော်ဒီမှာ message တွေမှာကြည့်လိုက်မယ်အဲ့ဒီမှာပေါ့ညီညီကနေဒီအကောင့်ပို့လာတာဟိုင်းနေကောင်းလားစားပြီးလားပေါ့ဒါပေမဲ့ဒီဘက်မှာကျွန်တော်ဒီဘက်မှာပေါ့ရမင်းကောင်းနေဒီမှာကြည့်လိုက်ပြီမဲ့ဒီမှာညီအကောင့်မှာစီမပေါ်သေးပါဘူးအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်တကယ်လို့အဆင်မပြေတာရှိရင်ကျွန်တော်ချက်ပေါက်တော့မဟုတ်ကွန်မန့်မှာလာရောက်မေးမြန်းနိုင်ပါတယ်